ကလုံးလုံးတယ်မင်းတို့ဒီအဖွဲ့ကိုနိုင်မှာလည်းမဟုတ်ဘူးဒီအဖွဲ့ကြီးဘာလို့မနိုင်ဘူးဆိုတော့မနိုင်လဲဆိုတော့တက်ကမှဘာမှပြည့်ဘူးစစ်ကူမှမပြီးနိုင်ဘူးမင်းတို့တက်ထဲမှနေရအပူမင်းတို့ရဲ့အတက်တွေနှိုးသိမှုတွေဆိုရလုံးဝကကုန်ပြီကျွန်တော်ခုအတူကြည့်ရမှာတော့ဒီတွန်းဆန်မြို့ပါပေါ့နော်စစ်ကောင်စီရှိတဲ့တပ်ရင်းကိုစစ်ကောင်စီရဲ့လေရင်ကမှားပြီးမှဘုံကျဲလိုက်တယ်ပေါ့နော်အဲ့ချိန်ကနေစပြီးမှသူတို့ဒီဖွဲ့စည်းပုံတွေပြတ်သွားပြီးမှဖမ်းခံတဲ့ဒီစစ်တုံးဘက်တယောက်ရဲ့ရင်နာစရာပေါ့နော်တော်တော်လေးကြည်ကွဲစရာအင်တာဗျူးလေးကိုကြည့်ရမှာဖြစ်ပါတယ်နော်ပြီးပြီဆိုရင်တော့ကျွန်တော်တို့ရဲ့ဇလိုက်မင်းသားကြီးရဲဘော်ရှမ်းလေးရဲ့ဗီဒီယိုကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးစစ်တုံးဘက်ဘာတွေပြောထားလဲတစ်ချက်လောက်တော့အိမ်မှာ reaction လုပ်ကြည့်လိုက်အောင်နော်ကျွန်တော်တို့ဒီလိုအရင်မှမတား။အဲ့လိုလား။ဘယ်လိုမှမပါဘူး။အဲရဲဘော်တွေကိုပါပြောချင်တာရဲဘော်တွေကိုပါတွေတိုက်ပြန်ချင်းလဲ။ဟောကျွန်တော်လည်းမထင်ကြဘူး။အစော်ကြီးတွေကလည်းဟိုဒီတိုက်အလုပ်ကိုမလုပ်ကြဘူး။ဟာ။ဒီထဲကိုပဲဝင်ကြဖို့။ကလုပ်လို့လေ။မင်းတို့ဒီအဖွဲ့ကိုနိုင်မှာလည်းမဟုတ်ဘူးဒီအဖွဲ့ကြီး။ဘာလို့မနိုင်ဘူးဆိုရင်မနိုင်လဲဆိုတော့တက်ကမှဘာမှပြည့်ဖို့စစ်ကူမှမပြီးနိုင်ဘူး။မင်းတို့တက်ထဲမှနေရအပူမင်းတို့ရဲ့အတက်တွေနှိုးသိမှုတွေဆိုရလုံးဝကကုန်ပြီကဲရောနော်ဒါတက်ချက်ကြီးတယောက်နော်ဟာဘယ်နှစ်နှစ်လဲဘယ်နှစ်နှစ်လဲမသိနှစ်ပေါင်းအများကြီးရှိနေပြီစစ်တက်ထဲမှနေလာလို့ तू ပြောတာနော်တက်ကူကပြီးတယ်မလားလီရင်နေနဲ့ဂျက်ဖိုက်တာတွေနဲ့ဖိုက်တာတွေ MI-35 တွေရောဂျက်ဖိုက်တာတွေကကိုထားဟုတ်တယ်ချသွားတာဟောကျွန်တော်တို့ဒီမှာဘုံကျဲပါဆိုရင်အဲကိုဗစ်နာအောင်ချတော့အဆောင်ကြီးတော့တုံပြီးတော့ဂတိမုတ်တွေအောက်20လောက်ပြက်စီးသွားတာဟုတ်လားအဲ့မှာလည်းစဖွဲ့ကြီးဝင်ပြက်ကုန်တော့တာဂတိမုတ်ပြက်တဲ့နောက်တော့ကျွန်တော်တို့ပြေးပြီပေါ့အကုန်လုံးအကာပါမှမရှိဘူးအဲ့လင်းညာဘာဖုံးအောင်ကြဟုတ်လားသူတို့လည်းတာဝန်ကြီးပဲပေးမှကျတော့ချပြီးထွက်ပြေးတော့ရန်သူမှမသိတပုံမှမသိကိုဘကကောင်းမှမသိဟာကျွန်တော်စိတ်နာတယ်စိတ်နာတယ်စိတ်နာတယ်ဒီလိုလေပြေကိုအဲ့တော့ပြေးနေတာကวัยทัวร์บ้องนี่กูไล่ชะเนาะทีมโล่งอ่ะไม่จริงอ่ะล่ะดีผู้นี่แหละตาวินจีไปตกอ่ะล่ะกูดูน้ําไม่ดีตู่น้ําไม่ดีเดี๋ยวเราเรียนชะเหรอกูเออแค่รู้ก็ตาจะซุงไม่ใช่อะไรก็ไม่ใช่ที่ไข่ตาก็ใช่ใช่ก็ไม่ใช่ไม่ใช่ไม่ใช่สาวน้องกัดชะกูวิเซ็นเตอร์มาชะไปบาโลเปียวโลตูรู้ชะไปเลยโลจ้าล่ะเว้ยမောကျွန်တော်တို့ချီမားရေတေခင်တော့ဘုံမှုတောင်အပေါ်တက်ကနေပြီးတော့ဖုံးနဲ့လမ်းပြောနေတယ်ဘယ်လိုပြောလဲတော့ကျွန်တော်တို့လည်းမသိဘူးကျွန်တော်တို့အောက်မှာနေရတယ်ကြည့်နေကြတာလူတော့ဘယ်လိုညာနေတော့ဘယ်ဘက်ကိုခြားပြီးပဲကြတာသူတို့အရာရှိခေါင်းမောင်းချင်းတို့ကြမှာဟုတ်ပြီကျွန်တော်မေသားတော့အဲ့လိုတည်နေပြီဒီကောင်နေရှိဒီကောင်နေရှိဒီလိုနေတာမိသားစုရှိလားရှိရခင်ဗျာဘယ်မှာနေကြလဲဖလားမှာဖလားမှာဟုတ်ပြီဒါအသားသမီးဘယ်နေရောက်ရှိလဲကျွန်တော်ကNecessity necessary ကိုလောက်ရှိရန်ကုန်ထမင်းဆိုင်မှာပကံလေးပဲစီးတယ်။တမီးက23တမီး23ကအိမ်အောင်ကျသွားတယ်။ကျတဲ့မှာထမင်းချက်ထက်ကောင်းလေးနဲ့အိမ်အောင်ပြန်ကျရတယ်။ရတာထမင်းချက်ပေါ့။အဲရတာထမင်းချက်ကလည်းစစ်သားသားတမီးပဲ။ဆရာကြီးသားတမီးပေါ့။အော်။အဲဆရာကြီးရဲ့သားတမီးရဲ့လည်းမရှိတော့ဘူး။သူ့ဖေးတိုင်းတော့ပဲကချီတဲ့တို့ကိုပြောင်းသွားတယ်။အော်။သူ့သားနဲ့ကျွန်တော်တမီးရရပြီးတော့သူ့သားပဲကျန်နေကြတာပေါ့။တမီးရော။တမီးကအမေနဲ့တူတူ။အမေနဲ့တူတူနေတယ်။မဖလာမှာဖလာမှာမခေါ်ဘူးလားအဲ့ဒီဘက်ကခက်ခက်ကူဒီဘက်ကမခေါ်ဘာလို့မခေါ်ခဲ့ရလဲကျွန်တော်တို့အဲ့လိုရှေ့တာခေါ်လို့မရခေါ်လို့မရဟုတ်ကဲ့ခင်ဗျာတည်ရင်မှာပဲထားရတာတည်ရင်မှာပဲထားအဲ့လိုခင်ဗျာတည်လိုက်ရှင်းလားမတည်ရဘူးဟုတ်ကဲ့ခင်ဗျာခင်ဗျာတည်တယ်လို့ပဲသူတို့ကြားမယ်ထင်လားအဲ့လိုပဲထင်ပါတို့ညဒီစကန်းကြားသွားလို့ဆိုရင်ကျွန်တော်တည်ပြီးဆိုသူတို့ပဲတည်လိုက်ခုချိန်မှာခင်ဗျာတတ်တယ်အမေမိမနဲ့တမီးကိုတွေးလိုက်ရရင်ဟာရဒီနေ့တိုင်တဲ့လုံးကိုကိုကြီးရဲ့ဒါတော့ဘယ်လိုနည်းမလဲသူကလည်းခံစားရပါတယ်တခြားမှာလည်းကျွန်တော်စိတ်ကုန်ပြီငခုလေးရတဲ့ကျွန်တော်ဒီ CPD ဒီထဲကိုဝင်ကြည့်နေတာဒါနဲ့အသက်ကလည်း50ခါရှိနေရှင်းတူလို့မရနောက်ဆုံးလို့လည်းမရဘလုံးကလည်းခြေထဲတော့နော်ခြေထဲကျွန်တော်ဒီထဲကိုငခုလေးရဝင်ကြည့်နေတာအဲဆက်ကမင်းတို့မင်းတို့ဘဘကြီးကဟို65နှစ်ထပ်ပူထားတယ်ကျွန်တော်ထွက်ကန်ရင်ဒီနောက်လိုပါနောက်တစ်ချက်ပြန်လာဘာမှမလုပ်ဘူးဘယ်လိုချက်ချင်းမထွက်လိုက်ကြတော့ဒါပေမဲ့အဲဆင်
တိဟာရှင်းသားမအဲ့ငါတို့ဒီစပြီးတော့မှအရေးကင်းစမှဖြစ်တယ်ရဒီ PDF တွေစမပေါ်ခင်နေရဒီ DDL ကိုကြည်ကားတော့ထည့်လိုက်တာအခုလိုချင်းတွေ6နှစ်ကြာမိမနဲ့တော့ဖြူကလာနေတော့အားမလိုက်ဘူးလိုင်းနေကဲဒါတော့ခြေတွေကတော်တော်ဆိုးရနော်ဘာရင်းနဲ့စကားမပြောဒါပေမဲ့10နှစ်တော့9နှစ်မှာကြာသွားတဲ့ရဲပေါ်ကြီးကြတော့တန်းနှစ်3နှစ်မှာကြာသွားတဲ့အဲ့ဒါကြတော့ပင်စင်မပြေတော့ရော်ကြီးတဲ့ပြလိုက်တော့ဘယ်လောက်လောက်ပြေလဲ10ဒိန်း15ဒိန်းအဲ့လောက်ပဲပေါ့ရမ်းစိတ်ကောင်းအခုမှရဲဘော်အခုရဲဘော်ကြီးစုဆောင်နေတယ်ပေါ့နော်ရဲဘော်ကြီးစုဆောင်နေတယ်ဟုတ်အဲ့ရဲဘော်ကြီးပြီးပြန်ရှီတန်းပူမှာပဲဟုတ်ပြီအဲ့ရှီတန်းပူလို့ရှီတန်းမှာကြာသွားတယ်ဆိုတော့ရော်ကြီးဘယ်လောက်ရှိလဲ၅ဘိုင်းလောက်ဆိုရင်တော့ဘယ်လောက်မှမရဘူး9ဘိုင်းရှိပြီတော့9ဘိုင်းအောက်ရတဲ့ရဲဘော်ရှိခဲ့လားရှိတယ်ရှိတယ်ရှိဟုတ်လားအဲ့ဒါကြတော့ဒီနေ့ကြောင်းတင်ဒီနေ့ကြည့်အောင်အဲ့လိုကြာတော့ငါတင်ဟုတ်ပါဘူးကြာတော့သူကမိဘတွေကိုမိဘတွေအလိုက်မှာမလိုက်တော့မရမိဘတွေအနေနဲ့စာတက်ပြညာတက်အဲ့လိုကျမတို့တဲ့ယောဂီပြည့်စုံမှာလည်းလိုက်တယ်မရဟုတ်ပါဘူးဒီတိုင်းတော့သူတို့မသိကြအောင်ပေါ့ဒါပေမဲ့ဘူကြီးတွေထုတ်သွားပါဘူးအဲ့လိုအာဟုတ်ကဲ့ပါခင်ဗျာမှန်တော့ပါခင်ဗျာဟုတ်ပါဘူးအဲ့ဒီတိုင်းသူတိုင်းစီကအဲ့သူတို့တွေ့ကြုံအတွေ့ကြုံတွေပြီးတော့ဒီတက်ထဲမှာဖြင်းနေพี่นี่ควยช้ามูนี่ชื่อล่ะบ่เนาะอะแท้อะแท้เอาควยช้ามูเนาะอยู่ตะนี้ผมมาแล้วมูทีโอเคอยู่ตะนี้อ่ะแล้วตัวตักยาไอ้เจ้าตักขวัญมูชื่อตัวตักขวัญมูกระทงชื่อมาครับทําเองชอวิชอประกันซีอะแล้วฉะนั้นยาดูติดอะทีใต้ก็ผาดีผาดาไม่ตีอย่างซ่องนี่นะยาดูแล้วไม่ตักกูเทนแล้วไม่เทนแกเนาะฉี่แท้อะลุงไอ้ที่กองก็น้ําแม่ธรรมดาเต็นน้ําบีเต็นน้ําเต็นน้ําบีเต็นน้ําเต็นน้ําขนาดตัวอ่ะအာတင်န်းတကတော့ရေကိုပစံနဲ့ကိုသွားအာသူတို့ကရန်ကုန်တင်န်းသွားပြီးထောက်ပံ့ကြည့်5000ပဲပြီးအင်းအဲ့ဒါ5000ဘာလို့လို့ရမှာဖလားနဲ့ကလေးတွေကကတောင်းချင်တယ်ဂျားထဲမှာဘာနဲ့တစားအင်းတင်န်းကြတော့လေစပညာတင်န်းကြတော့ရန်ကုန်မော်ပြီးအင်းမော်ပြီးမော်ပြီးမှသွားနေပစံခွစ်ပင်းကုန်ဘာမှမတက်ခဲ့ဘာဖြစ်လို့ဘာမှမတက်ခဲ့တင်န်းကြောင်းကိုရင်ဒီပြညာမတင်ဘူး။အနက်ဖတ်တိညနေဖတ်တိမနက်ဖတ်တိတင်းနာမှာဖတ်တိပဲပေးတယ်။ဆက်နေကြောင်းပြလာတယ်။ငါကောင်းစီကပြောတော့စပညာတင်တယ်လေဘာမှတတ်ခဲ့။ကဲဒါကတော့နော်ဒီစစ်တုံးဝန်တယောက်ရဲ့စကားတန်လေးဖြစ်ပါနော်။အဲ့တော့ဘုံသူတို့ရဲ့ဘုံကျဲနေမှာပေါ့နော်။သူတို့စကားကိုသူတို့ပြန်ကျဲပြီးဖွဲ့စည်းပုံပြတ်ပြီးတော့သူတို့ဖမ်းခံရတာပေါ့နော်။အဲ့တော့တော်တော်လေးကိုစိတ်နာနေတဲ့ပုံစံရှိပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီရဲဝရှန်လေးပြောထားတဲ့ဗီဒီယိုတစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လောက်နော်။ဆိုတော့မြန်မာနိုင်ငံတွင်းထဲမှာတိုက်ပွဲဝင်နေကြတယ်မြို့သိမ်းတိုက်ပွဲတွေမှာကျွန်တော်ရဲ့အညာသားကြီးတွေပါနေပါတယ်အညာသားကြီးတွေပြစ်ဆက်နေပါတယ်အဲကြောင့်ဒီအကြောင်းကိုကျွန်တော်အထူးတင်ဆက်ပေးသွားမှာပါဘယ်လိုတိုက်ပွဲတွေပါတာပထမဦးဆုံး AA ဟုတ်ကဲ့ကျွန်တော်တို့အာရကတက်တော့ AA နဲ့အတူတူပါဝင်တိုက်ပွဲဝင်ခဲ့ကြတယ်အညာသားကြီးတွေပြီးတော့ AIAအချင်းလွတ်လည်ရင်တက်မတော်နဲ့အတူတူဂျင်မောင်တန်းပြီးတော့တိုက်ပွဲဝင်ခဲ့တယ်ညီမသားကြီးတွေကျွန်တော်တို့ပထမဦးဆုံးကနဦးလှမ်းပြီးတော့ကြည့်မယ်ဆိုရင် MNDAA နောက်ကကိုကတိုက်ပွဲတွေမှာအားလုံးကတော့စင်စက်ကွန်စစ်စင်ရေးကြီးတွေမှာ MNDAA ရဲ့ဖိုးစစ်အကြောင်းတိုင်းလုံးကြီးတွေအကြောင်းကိုတခဲနဲ့ပြောကြတာတွေကျွန်တော်တို့သိရှိရပါတယ်ဟုတ်ကဲ့ MNDAA မှာလည်းကျွန်တော်တို့ရဲ့အညာသားကြီးတွေရေစံသွတ်တိပြောင်းမြောက်ဆိုတာကျွန်တော်ပြသခဲ့ကျွန်တော်လည်းပြပါတယ်ဆိုတော့ဒီနေ့ Sunday မှာဒါတွေကိုကျွန်တော်အထူးပြုတင်ဆက်ပေးသွားမယ်။နောက်ဆုံးမှာတော့ကျွန်တော်တို့ကချင်းလွတ်လည်ရေးတက်မတော် KIA KIO ကလူဝင်မှုကြီးချက်ရေးယုံတွေကိုဖွင့်နေတိုက်နယ်စေအုံတွေကိုဖွင့်ပြီးတော့သူတို့ရဲ့ပြည်နယ်အတွင်းထဲမှာသူတို့တွေ CRM နေကိုနေရာပေးပြီးတော့တကယ့်ကိုကျင်းတဲ့အားရစရာလုပ်ရက်တွေကိုလှောက်ဆောင်တဲ့အကြောင်းထုတ်ဖော်လာပါတယ်။ဒီအကြောင်းလေးကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်ရဲ့ video ကိုစုံတင်လိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါကြတော့စစ်တပ်နဲ့စစ်ကြောင်းကရဲဘော်၃အကြောင်းနဲ့အထူးပြုပါဝင်ပါမယ်။အဲ့ဒီရဲဘော်၃ဦးကမြင့်မြတ်စွာအသက်ပေးခဲ့ရတယ်။အသက်ပေးခဲ့တဲ့တိုက်ပွဲအတွင်းမှာသူတို့ရဲ့ death body ကြောင့်သူတို့ပြန်မရခဲ့ဘူး။ဆိုတော့သူတို့ပြန်ရခဲ့တာကမိတ်ပြန်တန်းစာ။ဆိုတော့မိတ်ပြန်တန်းစာ၃ဆောင်ပဲပြန်ရတဲ့အချိန်တွေပါကျွန်တော်ထည့်သွင်းတင်ဆက်ပေးသွားပါမယ်။လေးလေးစားစားနဲ့ကျွန်တော်မှတ်တမ်းတင်ဂွန်ပြုတ်တောင်းပါ။ဟုတ်ပြီ။ကြတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်၃ဦးကျွန်တော်ပဲတိုက်ပွဲမှာပြစ်ခဲ့ကျွန်တော်တို့ကျင်တွေးတိုက်ပွဲကိုကျွန်တော်ပြန်ပြောင်းပြီးတော့ပြောပြမှာဖြစ်ပါတယ်
ချင်းပြည်နယ်ချင်းတွေးတိုက်ပွဲချင်းတွေးမြို့သိမ်းတိုက်ပွဲဆိုရင်ကျွန်တော်ရဲ့မိဘတွေရေဘော်ရက်ပက်တွေသိရှိမယ်ကျွန်တော်တို့ဒီအကြောင်းကိုကြားဖူးမယ်လို့တော့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဒီတိုက်ပွဲအတွင်းမှာကျွန်တော်တို့ရဲ့အညာသားကြီးတွေပါဝင်တိုက်ပွဲဝင်ခဲ့တာဟုတ်ကဲ့ဒီတိုက်ပွဲအတွင်းမှာထူးခြားတဲ့မဟာမိတ်အကြောင်းတွေကိုကျွန်တော်ပြပြပေးသွားမယ်အဲ့တော့ချင်းကျွန်တော်တို့တော်လန်ရေးတပ်ဖွဲ့ဝင်တွေပါတယ်ပြီးတော့အာရခတက်တော်တွေပါတယ်ပြီးသွားရင်ကျွန်တော်တို့ရဲ့အညာသားစစ်ကြောင်းကြီးတွေပါဆိုတော့ဒီတိုက်ပွဲဟာထူးခြားချက်တွေအများကြီးရှိပါတယ်ဂျင်းတိုက်ပွဲကိုကျွန်တော်တို့ဝင်းရင်ပိတ်ဆို့မှုတွေခက်ခက်ခဲခဲတိုက်ခိုက်ခဲ့ရတယ်လို့ကျွန်တော်တို့ပြန်သိခဲ့ရပါတယ်ဆိုတော့ဒီတိုက်ပွဲအတွင်းမှာကျွန်တော်တို့ရဲဘော်၃ဦးမြင့်မြတ်စွာအသက်ပေးလူခဲ့ရတယ်လို့သူတို့ရဲ့တက်ပေါ်တွေပါမရခဲ့တဲ့အချိန်ကြီးဆိုးတွေအကြောင်းကိုကျွန်တော်ပြပြပေးသွားပါမယ်ချင်းပြည်နယ်တော်လန်ရေးတပ်ဖွဲ့ဝင်တွေတပေါင်းစုပေါ့တပ်ဖွဲ့တွေကကျွန်တော်တို့ကျင်တွေးတိုက်ပွဲမှဂျမဖက်စစ်တပ်တွေအယောက်နဲ့အရာလောက်စုဖွဲ့မှုကို၄လကြော်ကြာပိတ်ဆို့ဝင်ရခဲ့ဆိုတော့တခါတခါမှကျွန်တော်တို့ရဲ့ပိတ်ဆက်မှုတွေကျွန်တော်တို့ရဲ့ဘယ်လိုပြောမလဲဗျာတက်လုံးတွေဘလောက်ထိကိုအထောက်ရလဲပြီးတော့ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲပြင်ဆင်မှုတွေဘလိုမျိုးကျွန်တော်တို့ကြံ့ကြံ့မှုတွေအခက်ခဲတွေအများကြီးရှိတာကိုကျွန်တော်ရဲ့မိဘတွေကိုသိစေချင်တာပါအချို့ရဲဘော်ရဲဘက်တွေကိုလည်းသိစေချင်တယ်ဆိုတော့ဒါတွေကိုပြန်ပြောင်းပြီးတော့ပြောရတာကကျွန်တော်တို့အညာဒေတာတွေမှာအချို့မစ်ရှင်တွေအချို့တိုက်ပွဲတွေကိုကျွန်တော်တို့အမြဲတမ်းမြင်တွေ့နေရပါတယ်ကျွန်တော်တို့ရဲ့ချစ်ရသောကျွန်တော်တို့ရဲ့ညီကိုတွေစိတ်ရှည်ပါကျွန်တော်တို့မစ်ရှင်တစ်ခုကိုကျွန်တော်တို့ပုံဖော်တဲ့နေရာမှာကျွန်တော်တို့ရဲ့နံပါတ်၁စိတ်ရှည်မှုပြီးတော့ကျွန်တော်စည်ရေးပြူဟာကျွမ်းကျင်မှုပြီးတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီပြင်ဆင်မှုတွေကြီးကြီးမားမားလုပ်ရပါမယ်အချို့တိုက်ပွဲတွေမှာကျွန်တော်တို့မြင်နေရတာမြင်ပြရမှာဗျာညာတွေတိုက်တဲ့တိုက်ပွဲတွေမှာကျွန်တော်တို့မြင်တင်ရတဲ့တိုက်ပွဲအများစုမှာဆိုရင်ကျွန်တော်တို့တပ်ဖွဲ့ကျွန်တော်တို့ဘာပြမာမိတ်တပ်ဖွဲ့တွေကိုဆုလိုက်တယ်အဟိုဖွဲ့ရလာတယ်ဒီဖွဲ့ရလာတယ်ပြီးတော့အဲ့ဒီနေရာကိုမတိုက်ပြီးတော့တိုက်တယ်ဟိုဘက်ကစစ်ကူလာရင်ပြန်ဆုတ်ဆိုတော့ဒီလိုမျိုးပြပြအခြေအနေကနေတော့ကြော်ဖြတ်နိုင်ဖို့အတွက်ညာသားကြီးတွေဟာမြန်မာနိုင်ငံအနှံ့မှာရှိတယ်ကျွန်တော်သူတို့တက်ဟိုပို့ပြီးတော့နီးပြူအားပို့ပြီးတော့ဘယ်လိုမျိုးလဲအစုဖွဲ့မှုပို့ကောင်းတဲ့အခြားသောလက်နက်တိုင်ဖွဲ့စည်းတွေမှာပူးပေါင်းတိုက်ခိုက်ရင်းနဲ့အဲ့ဒီကစည်ပြူဟာတွေတိုက်ခိုက်ရအတွေ့အကြုံတွေကိုတင်ယူနေကြတာပါဒီတင်တွဲတိုက်ပွဲမှာပို့ရပ်ပေါင်း40ကြော်ကြာပိတ်ဆို့ခဲ့သည့်တိုင်ဟောအကြမ်းမဲ့ဖက်စစ်တပ်တွေကလုံးဝတန်းနဲ့ချသွားတာမဟုတ်ဘူးဆိုတော့ဒီအခြေအနေကိုဖျက်ချော်ဖို့အများကြီးပြင်ဆင်ခဲ့ရဒါကိုကျွန်တော်ကလေးလေးနက်နက်ပြောချင်တယ်ဟုတ်ပြီဒီဂျင်တွေမှာဆွဲထားတဲ့အကြမ်းမဲ့ဖက်စစ်တပ်တွေဟာအကြမ်းမဲ့စခွေးတွေပါတယ်ပြီးတော့ပြည်သူစစ်တွေပါပြီးတော့ရဲတပ်ဖွဲ့ဝင်တွေအဲ့ဒီမှာသူတို့ကိုဥဆောင်နေတဲ့သူကလုံးဝလက်နက်မချခိုင်းတဲ့မိမျိုးကိုပြပြတာပေးထားတယ်လို့ကျွန်တော်သိရတယ်ဟုတ်ပြီလေလာတော့ကိုသူတို့ကအစာရေစာပြက်ရေပါပြက်ပြီးတော့နောက်ဆုံးအချိန်ကြီးကြမှာထွက်တိုက်သွားတာဆိုတော့ဒီတိုက်ပွဲအတွင်းမှာကျွန်တော်တို့ချင်းလက်နက်ကိုင်အဖွဲ့ဇီးတွေနဲ့ကျွန်တော်တို့အညာသားကြီးတွေပြီးတော့ရခိုင်တပ်ဖွဲ့ဝင်တွေကလေလာတော့ဝင်ရင်ပိတ်ဆို့ခဲ့ဒီလိုပိတ်ဆို့မှုတွေရှိနေတော့မှလက်နက်ချဖို့အချိန်ကြီးပြောနေတာတော့မှလက်နက်မချတဲ့စခန်းတွေရှိတယ်ဆိုတော့ကိုလည်းကျွန်တော်ထပ်လောင်းပြီးတော့အတိပေးခြင်းတယ်ဆိုတော့ဒီလိုလက်နက်မချတဲ့တိုက်ပွဲအတွင်းမှာပြီးတော့ကျွန်မဖက်စစ်တပ်ကလေကြောင်းအဘုံပြန်တိုက်ခိုက်မှုတွေပြီးတော့တနက်ကြီးလို့နဲ့ဖြတ်ချက်မှုတွေတင်မှာကျွန်တော်တို့ရဲပေါ်တွေအမြောင်အများထိခိုက်တန်းရရှိခဲ့ပါတယ်အဲ့ဒီထိခိုက်တန်းရရရှိမှုထဲမှာကျွန်တော်တို့ရဲ့အညာသားကျွန်တော်တို့တပ်ဖွဲ့ဝင်3ဦးကြာဆုံးခဲ့တာပါသူတို့3ဦးကလည်းပဲ1ဦးက40မမဖြစ်လိုက်တဲ့40တီးကခေါင်းထဲတွေကိုထိပြီးတော့ကျွန်တော်တို့မြင့်စွာကြာဆုံးခဲ့ရတယ်နောက်ထပ်1ဦးက60မမသူ့ရဲ့ခနာကိုယ်ကိုထိုက်ရိုက်ထိပြီးတော့သူကြဆုံးခဲ့ရတယ်တတိယမြောက်နောက်ထပ်တယောက်ကတော့ကျွန်တော်တို့လင်းရနေပြစ်လိုက်တဲ့ရော့ကတ်ကတိုက်ရိုက်ထိပြီးတော့သူလည်းပဲကြဆုံးခဲ့ရဆိုတော့ဒီကြဆုံးမှုကတကယ်ကိုဒါမိတ်ပြင်းနေကျွန်တော်တို့ဘုံသီးတွေကြားမှာသူတို့ရဲ့ death body ရောပြန်မရခဲ့တာဆိုတော့ဒီလို death body မရတဲ့အချိန်မှာသူတို့အတွက်သေတန်းစာလီ3ဆောင်ပဲသူတို့ရဲ့မိခင်တရင်ကိုပြန်ရောက်ပါတယ်ဗျာကျွန်တော်မြို့ပါတယ်ဆိုတော့ဒီလိုမျိုးပိဆက်မှုတွေជីជីမမတွေနဲ့ကျွန်တော်တို့ရှစ်ဆက်နေတာပါဟုတ်ပြီဒီဂျင်းတဲ့တိုက်ပွဲမှာဂျမ်းမဲ့ဖက်စစ်တက်ကအစာရေစာပြတ်သွားတယ်ဗျပြီးသွားရင်ရေပါလုံးဝတောက်စရာမရှိတော့တဲ့နောက်ဆုံးအခြေအနေကြမှာသူတို့ကဖက်ပစ်ဖြစ်တဲ့ဖြူဟာကိုတုံးပြီးတော့သူတို့တွေထွက်အဲ့ဒီဖြူဟာကတော်တော်လေးကိုကျွန်တော်တို့ဘယ်လိုမှမလဲဒီထားရပါတယ်အဲ့လိုဖက်ပစ်ဖြစ်တယ်ဆိုတာဘာလဲဆိုတော့ဗျကျွန်တော်တို့ကြည်စုပေါ့ဗျကျွန်တော်တို့အဂျမ်းကျွန်တော်တို့အဂျမ်းဖက်သူတို့နေရာယူထားတဲ့နေရာကနေပြီးတော့သူတို့ကလုံးဝကိုအပြုံထွက်တော့ပြန်ထွက်တဲ့နေရာမှာသူတို့ရဲ့ကြည်ပစ်အားတွေအကုန်တုံးတာကုန်တော့ပြီးတော့သူကအဲ့ဒီပေါ်တော့သူတို့ထွက်မဲ့ထွက်လန်းချောင်းကိုအကုန်ကြီးစုကိုပစ်ချကြီးစုပစ်ချပြီးတော့အဲ့ဒီထွက်လန်းချောင်းကနေပြီးတော့သူကကျင်းနေပေါ့ဗျာဒါမျိုး
ဆိုတော့သူတို့ကပိတ်ဆို့နေတော့ထဲထဲမှာလည်းစားစရာတောက်စရာတွေမရှိတော့ဘူးပြ။သူတို့ရဲ့အဲ့ဒီစကန်တာဝန်ငန်းခေါင်းဆောင်ဆိုတဲ့သူကလုံးဝတနေ့မချခိုင်းတဲ့အခြေအနေကိုကျွန်တော်ပြောပြနေတာပါ။ဒီလိုမျိုးခက်ခဲတွေ့ဘူးလေ။ဒါကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေရေရိုးရေရှည်စီမံကိန်းတွေနဲ့ရေးဆွဲပြီးတော့တိုက်ပွဲဝင်ရတဲ့အခြေအနေကိုကျွန်တော်ပြောတာပါ။ကျွန်တော်ရဲ့ညီကိုတွေသိရှိဖို့ပါ။အဲ့ဒီတိုက်ပွဲမှာတိကျတိုင်ရတော်တော်များများရရှိခဲ့ပါတယ်။ဒါပေမဲ့တိကျတိုင်ရတော်တော်များများရရှိတဲ့အထဲမှာကျွန်တော်တို့ထူးခြားတဲ့အချက်အချက်ကိုကျွန်တော်ပြောပြမှာအဲ့ဒါပါလဲဆိုတော့ကျွန်တော်တို့အရခတ်တတော် AA ကကျွန်တော်တို့စုဖွဲ့မှုကောင်းတယ်ပြီးတော့သူတို့ကပြင်ဆင်မှုကြီးမားတယ်အဲ့တော့အရခတ်တတော် ਨੇ ပါလာတာတွေကစေးဖွဲ့ပါပါလာဟုတ်ပြီအဲ့ဒါကိုကျွန်တော်ကပြောချင်တာတကယ်လို့အညာဒေတာမှာတိုက်ပွဲဝင်နေဆိုရင်အညာသူအညာသားတွေတန်ရာရသွားတဲ့အချိန်မှာများသောအားဖြင့်ကျွန်တော်တို့သိဆုံးမှုတွေကြီးလိုက်တဲ့အချိန်မှာသူထွက်လွန်ပြီးတော့သူတို့တွေပြစ်ဆက်လိုက်ရဆိုတော့ဒါကကျွန်တော်တို့ဖြစ်တဲ့လားမဖြစ်တဲ့လားဆိုတာကိုလည်းကျွန်တော်ချင့်ချင်ရမယ်ဟုတ်ပြီအဲ့ဒီကျင်းတို့တိုက်ပွဲမှာအရခတ်တတော် A မှာပါလာတဲ့စေးဖွဲ့တွေကဓာတ်တွေကိုကျွန်တော်တို့တားဆီးနိုင်ခဲ့ပါတယ်လို့ကျွန်တော်ပြန်ပြီးတော့သိရတာဒါတွေကိုကျွန်တော်တို့လေးလာရမယ်တင်ယူရမယ်ပြီးွားရင်ကျွန်တော်တို့မြေပြညာတွေမှာပြန်ပြီးတော့ဒါတွေနဲ့ကျွန်တော်တို့စုဖွဲ့ရမယ်ဒါတွေနဲ့ကြံပြန်ပြီးတော့အသုံးပြုရမှာဖြစ်တယ်ဗျဒီအရွေအချက်ကြောင့်ပဲကျွန်တော်တို့မြေပြဒေသမှာရှိတဲ့အညာသားကြီးတွေမြန်မာနိုင်ငံအနှက်တိုက်ပွဲတွေမှာပူးပေါင်းဆောင်ရွက်နေကြတာပါပြောချင်တာကဗျာသွားတင်နေကြတာပြီးတော့ရင်ကျွန်တော်တို့မြေပြမှာလည်းပဲဒီလိုမျိုးစုဖွဲ့မှုနဲ့တို့တွေအလုပ်လုပ်ဖို့လဲပြင်ဆင်မှုတွေရှင်းနေပါတယ်လို့ကျွန်တော်ရဲ့မိဘတွေကိုလည်းအသိပေးကြပါတယ်နောက်တစ်ခုကိုထပ်ပြီးတော့ကြည့်ကြည့်အောင်ဗျာချင်းပြည်နယ်တွန်းဆန်မြို့သိမ်းဒီမြို့သိမ်းတိုက်ပွဲကိုလည်းပဲကျွန်တော်ရဲ့မိဘတွေသိမယ်လို့ထင်ပါတယ်ဗျာဟုတ်ကဲ့ပါဒီကနေ့မှာကျွန်တော်တို့ရဲ့အညာသားကြီးတွေကချင်းပြည်နယ်တွန်းဆန်မြို့သိမ်းမှာလည်းပဲပေါဝင်တိုက်ခိုက်ခဲ့တယ်ဆိုတာကိုကျွန်တော်ထပ်လောင်းပြီးတော့တင်ပြကြပါတယ်အဲဒီတွန်းဆန်မြို့သိမ်းတိုက်ပွဲမှာလည်းပဲထုံလီလောင်းပဲအကျမဲ့ဖက်စစ်တပ်ကကျွန်တော်တို့ခေါင်းဆောင်ကမင်းတို့လုံးဝတက်တက်မချနဲ့မင်းတို့လက်နဲ့ချရင်မင်းတို့ကိုငါလူပြောမယ်ဗျာပြစ်မယ်ဆိုတော့မင်းတို့နောက်ပြန်ဆုတ်ရင်မင်းတို့ကိုပြစ်မယ်ဆိုတဲ့အမိန်မျိုးကိုအဲ့ဒီခွေးကအမိန်ပြပြတလာပေးထားတာဆိုတော့အဲ့ဒီမှာကျွန်တော်တို့ဗျာသူတို့နဲ့ပါဝင်လာတဲ့ကျွန်တော်တို့ပြည်သူရဲတွေပြည်သူစစ်တွေခွန်လေးလောက်မှဒီလူတွေအကုန်လုံးကလည်းပဲလက်နဲ့ချဖို့အခွင့်အရေးမရတော့တဲ့ချင်းနေဒီချင်းနေမှာလည်းပဲသူတို့ကသူတို့လက်နဲ့ချကျင်တယ်ဗျာဒါပေမဲ့ခေါင်းဆောင်ကလက်နဲ့ချဝင်မပေးဘူးဒါသူတို့ကအရှင်ဖမ်းမိခဲ့တယ်ရတဲ့ဘုံဝင်တူကဆွလာတဲ့အတန်ဟုတ်ပြီကျွန်တော်ကတခါတခါစဉ်းစားကြည့်တယ်အမိန်ပေးနေတာကဘယ်နှယောက်ရှိလဲကျွန်တော်မေးကျင်တာကသူ့ကိုမေးကျင်တာပါဗျာသူကတော့ဒါသူရဲ့ထွက်ဆိုချက်မှာတော့အသူတို့ကလက်နဲ့မချခိုင်းလို့ကျွန်တော်တို့မှလက်နဲ့ချဖို့တော့ခွင့်ရမရပါဘူးအဲ့တော့သူတို့တွေထွက်ပြေးတဲ့အချိန်ကြမှာကျွန်တော်တို့လက်နဲ့ချဝင်ကြတာပါကျွန်တော်ပြောတာကတနက်ပြောင်းပြန်လှည့်လိုက်ပေါ့ဗျာရှင်းရှင်းလေးကိုရှုပ်အောင်လုပ်တယ်ဆိုတော့ဖမ်းမိတဲ့အချိန်မှာတော့သူတို့ကခေါင်းဆောင်ကလက်နဲ့မချခိုင်းလို့ကျွန်တော်တို့ပြန်ပြစ်နေရတာပါအဲ့တော့အဲ့ဒီတွန်းဆန်တိုက်ပွဲမှာလည်းပဲအကြမ်းဖက်စစ်တပ်ကခုနကတော့အမိန်ပေးတဲ့ဒါပေါ့နော်စစ်ခွေးကသူဖတ်ပြေးသွားတဲ့အချိန်အဲ့သူကြံခဲ့တဲ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေကလက်နဲ့ချတဲ့အချိန်မှာမှဒီတွန်းဆန်မျိုးကိုကျွန်တော်တို့သိယူနိုင်ခဲ့တာပါဆိုတော့ဒီအချိန်တွေကိုလည်းကျွန်တော်တို့သတိပြုစင်ကျင်ရပါမယ်အဲ့တော့ကျွန်တော်တို့အကြမ်းဖက်စစ်တပ်အောက်မှာကျွန်တော်တို့ဘောတော့ဒါလက်ကင်တုတ်အဖြစ်လုပ်နေကြတဲ့ပြည်သူစစ်တွေပြီးတော့ရဲတပ်ဖွဲ့ဝင်တွေမင်းတို့ဟာလည်းပဲပြီးတဲ့ချိန်ကြမှာလက်နဲ့မချခိုင်းလို့ကျွန်တော်တို့လက်နဲ့ချလို့မရတာပါဆိုတဲ့စင်ချီမျိုးကိုငါတို့ရဲ့ခင်မလာမပြောနဲ့ဟုတ်ပြီမင်းတို့လက်နဲ့မချခိုင်းမှုမင်းတို့ကိုအသေးခံပြီးတော့တိုက်ခိုင်းနေဆိုအဲ့ဒီအသေးခံပြီးတော့တိုက်ခိုင်းနေတဲ့သူကိုမင်းတို့တနက်ပြောင်းပြန်လှည့်လို့မရဘူးလားအဲ့ဒါဆိုရင်မင်းတို့ကိုပြည်သူကဗျာစုကြီးတော်ပေးအောင်မယ်အခုချိန်ကြမှာကျွန်တော်တို့ကလက်နဲ့ချလို့မရလို့ပါဆိုပြီးတော့ထမ်းမိတဲ့အချိန်ကြမှာပြောဆိုတာတွေကတော့ခဲ့ကိုညွန်စရာကောင်းပါတယ်ကျွန်တော်ရဲ့မိဘတွေလည်းကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေရင်းနဲ့မြင်တွေကို comment မှာရေးပေးခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ကဒီကျွန်တော်တို့တိုက်ပွဲတွေအသီးသီးမှာကျွန်တော်တို့အားလုံးကမာမိတ်ပုံစံမျိုးတွေတွားနေကြတယ်ဆိုတာကိုကျွန်တော်ပြပြချင်တာပါကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးရဲ့ Fascist Snake ကိုတွန်းလှန်တိုက်ခိုက်တဲ့နေရာမှာအဖွဲ့များဆုံးရှိနေပါတယ်ငိုလဲကလည်းပဲကျွန်တော်တို့မြန်မာနိုင်ငံကလက်နက်ကိုင်အဖွဲ့အစည်းများတဲ့နေရာပါဆိုတော့ဒီနိုင်ငံတွင်းထဲမှာလက်နက်ကိုင်အဖွဲ့အစည်းများတဲ့အတွက်အခုကျွန်တော်တို့အားလုံးရွေးနေတဲ့အချိန်မှာအခုတိုက်ပွဲတွေပေါ်ဆောင်နေတဲ့အချိန်မှာအချင်းချင်းပုတ်တိုက်မှုတွေညောင်များရှိတာကိုလည်းတွေ့ရမှာပါဒီပုတ်တိုက်မှုတွေကရှိနေမှာပါနောက်လည်းပဲရှိနေဦးမှာပါဒီရှိနေမှုကိုကျွန်တော်တို့ကကျွန်တော်ရဲ့အားနည်းချက်ကိုအားသာကြဖြစ်ကျွန်တော်တို့ကပြင်ပါပါဒါပေမဲ့ကျွန်တော်တို့လက်နက်ကင်တပ်ဖွဲ့ဝင်တွေအကုန်လုံးရဲ့ပြင်မှတ်ကတော့ဒီနိုင်ငံရဲ့ Fascist စခွေးအမြင့်ပြတ်ချိန်မုံရေးပါပဲဒါကကျွန်တော်တို့ရဲ့ပြင်မှတ်ဆိုတော့ဒီဘက်မှာတော့ကျွန်တော်တို့ဒီလိုလေးပတ်တိုင်းမှုတွေရှိတယ်။ဟိုဘက်မှာတော့ဒီလိုမျိုးရှိတယ်။ဒါပေမဲ့ပြဿနာမရှိဘူး။ကျွန်တော်တို့ရဲ့ပန်းတိုင်းကိုအရောက်လှမ်းသွားမှအကြမ်းဖက်ဖက်စစ်တပ်ကစခွေးတွေအကုန်လုံးနှားထောင်တာမင်းတို့ဒီနိုင်ငံမှာလုံးဝတရားမှကျွန်တော်တို့ထမ်းမဖို့တော့ကျန်တယ်နော်။ကျွန်တော်တို့ရဲ့ညာသားကြီးတွေကမြန်မာနိုင်ငံနဲ့တိုက်ပွဲတွေမှာဝင်ရောက်ပါဝင်ပြီးတော့သူကသူရဲ့စီးရဲ့အတွေ့အကြုံတွေကိုရှာနေကြပါတယ်။ပြီးတော့စုဖွဲ့မှုတွေကိုသူတို့သင်ယူနေကြတယ်။
ညာတဲမှာကျွန်တော်တို့ရဲ့ဒါပေါ့အားနေချက်တွေကိုသူတို့ပြင်ဆင်ဖို့တော့သူတို့ဂျုံကန်နေတယ်လို့ကျွန်တော်တို့ပြန်လဲချက်တီးရတဲ့အချိန်မှာတကယ်ဝမ်းသာဂုဏ်ယူမဆုံးဖြစ်ရပါတယ်။ဟုတ်ကဲ့ပါ။မြန်မာနိုင်ငံတွင်းမှာထို့သို့သောမာမိတ်တပ်ဖွဲ့ဝင်တွေအများများရှိနေပါတယ်။ကျွန်တော်ကအဲ့ဒီမှာထူးခြားတဲ့အရကတပ်တော်အေးအကြောင်းကိုကျွန်တော်နည်းနည်းလေးပြောချင်ပါတယ်။အဲ့ဒါကကျွန်တော်ကင်းပြင်းနေမှဒုတိယမြောက်ဘတ်စင်စစ်တင်တဲ့ခုတက်တဲ့အချိန်မှာကျွန်တော်တို့ကိုတိုက်ခိုက်ရေးလာရောက်တင်ကြားသွားတာကအရကတပ်တော်အေးအေးဖြစ်ပါသူတို့တကယ်ရင်ကြားမှုရထူးခြားချက်တွေကိုကျွန်တော်နည်းနည်းလေးပြောပြခြင်းနေပြကျွန်တော်ကရဲဘော်ရဲဘက်တွေလည်းသိရှိဖို့အတွက်ပါဆိုတော့သူတို့ကကျွန်တော်တို့ကိုမစ်ရှင်တစ်ခုတာဝန်ပေးတယ်ကျွန်တော်တို့နေရာတစ်ခုကိုပို့တယ်အဲ့တော့အဲ့ဒီနေရာမှာကျွန်တော်ရဲ့နောက်ထပ်ကျွန်တော်ရဲ့တွဲဘက်ရဲဘော်တအူးနဲ့36နာရီလုံးအဲ့ဒီနေရာမှာနေရဆိုတော့36နာရီအတွင်းထဲမှာကျွန်တော်တို့မစင်စွန့်ရင်လည်းပဲအဲ့ဒီနေရာမှာမစင်စွန့်ရတယ်ကျွန်တော်တို့ပြောအဖို့သွားတယ်ပေါ့နော်အဖို့သွားတယ်ဆိုလေအဲ့ဒီနေရာမှာပဲပို့သွားရပါတယ်သူတို့လာပေးတဲ့အစားစီနည်းနည်းလေးကိုအဲ့ဒီတနေရာမှာပဲစားရပါတယ်။ဆိုတော့36နာရီမစ်ရှင်အတွင်းထဲမှာတကယ်တမ်းတော့ကျွန်တော်တို့ကအစားအသောက်ပြပြဝဝလာပေးတာမရှိဘူး။သူတို့ကလိချင်းစေခဲ့တာ။ဆိုတော့အဲ့ဒီနေရာမှာပဲနေအဲ့ဒီနေရာမှာပဲဗျာအကုန်ပေါ့နော်။ဒီလိုမျိုးပဲဖြတ်တန်းဘလို့ပဲဖြစ်ဖြစ်ဒီနေရာနဲ့လုံးဝထွက်လို့မရတဲ့ပုံစံမျိုးဒီလိုမျိုးကိုလိချင်းတင်ကြားပေးရတာပါ။ကျွန်တော်ထူးခြားတဲ့အကြောင်းအရာတစ်ခုကိုကျွန်တော်ဒါအခုဒီကနေ့တင်ပြခြင်းဖြစ်တယ်ရည်ကြည်ဆုံးသောနောက်ဆုံးအဓိကအချက်ကိုကျွန်တော်ပြောချင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့လက်ရှိအချိန်မှာအချင်းလွတ်လပ်ရေးတက်မတော် KIA ပြီးတော့အရကတက်တော် AA ပြီးတော့ထုံလင်းကောင်းပဲ MNTA ထုံလင်းကောင်းပဲချားသောလက်နက်အဖွဲ့စည်းတွေကအကြမ်းဖက်စစ်တက်နဲ့ဘူးပေါင်းသူမှန်မြကိုချိန်မုံပါမယ်လို့အတန်းထွက်နေတဲ့အချိန်မှာ KNU အနေနဲ့တည်ငြိမ်နေတာကိုထူးခြားစွာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ကရင်တမျိုးသားလူမျိုးရေးအတွက်သူတို့ရဲ့ factory ကိုသူတို့ကိုယ်တိုင် brain ကြီးရေးဆွဲခဲ့တယ်ဆိုတာကိုလည်းကျွန်တော်သိရှိထားပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ KNU အနေနဲ့ပူးပေါင်းဆောင်ရွက်ဖို့ကျွန်တော်တို့အနေနဲ့လေးလေးနက်နက်ဖိတ်ခေါ်ပါတယ်တောင်ပိုင်းနိုင်မှာစစ်စီစင်နွေးဖို့ခရင်သာမြို့ကျော်တန်းချက်ပဲပေးလိုက်ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကဘလို့လွတ်လွတ်သွားမလဲဆိုတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် KNU အနေနဲ့လည်းပဲလက်ရှိအချိန်မှာသူတို့ဘာတွေလုပ်နေလဲသူတို့ဘာတွေပြင်ဆင်နေတာလဲဆိုတော့မြန်မာနိုင်ငံမှာဒီကဘာလုံးကစောင့်ကြည့်နေပါကြောင်းကျွန်တော်ပြောဆိုလိုပါတယ်နောက်ဆုံးမှာတော့ KIA ကင်းလွတ်လပ်ရေးတက်မတော်ပြီးတော့ KIO ဟာကျွန်တော်တို့ဒွေမှုကြီးကျက်ရေယုံတွေကိုဖွင့်ပြီးတော့ဟုတ်တယ်အာတိုက်နယ်ဆေးရုံတွေဖွင့်ပြီးတော့ကိုဝင်းစောင့်ကျွန်တော်တို့တားဖွာမီးရဲ့ကျွန်တော်တို့ဖွင့်လက်ပြီးတော့သူတို့ရဲ့အရသာပြည်သူတွေကိုကုသမှုတွေဝန်ဆောင်မှုတွေပေးနေပါတယ်လို့ကျွန်တော်ပြောကြားလိုပါတယ်CDM တွေကိုပြန်ပြီးတော့နေရာပေးနေတာကိုတွေ့ရတဲ့အတွက်လည်းကျွန်တော်တို့ဝမ်းသာမဆုံးဖြစ်ရပါတယ်။ဒါကြောင့်ဒီကနေ့ဝမ်းသာစရာအကောင်းဆုံးချက်နော်။ဟုတ်ကဲ့ရေဝရှင်းလေးပြီးတော့ဒီလောက်ပါမယ်နော်။ဟုတ်ကဲ့သတင်းကိုအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမယ်နော်။